တခါတလေပုံမှန်တိုင်းမဲ့ကြောင်းသွားနေတယ်ဆက်ဆိုပြီးတော့ရှူးရှူးတွေထွက်ကြသွားတယ်ဆိုပြီးစိတ်ထဲမှာထင်လိုက်တယ်အဲ့နဲ့အိမ်သာပြေးသွားတယ်ကြီးလိုက်တယ်မဟုတ်ဘူးရဲနေတယ်ရောက်တာပေါ့နော်ရာသီလာဖို့ဆိုလို့ရှိရင်ဒါရာသီမလာခင်ပထမတစ်နှစ်နှစ်နှစ်အတွင်းမှာပေါ့နော်ကိုယ့်ရဲ့ bodily changes တွေရှိတယ်။နောက်ပြီးတော့ဒီ mentally ပေါ့နော် mentally changes တွေရှိတယ်။အဲ့ဒါတွေကိုတော့အမျိုးသမီး main ကလေးတွေကကိုကိုယ်တိုင်သိလာတယ်။အဲသိလာပြီးတော့ငါတော့ရာသီလာတော့မှာပဲဘယ်တော့လာမလဲဆိုတော့အချိန်ကိုတော့မသိနိုင်ဘူးပေါ့နော်။အဲတစ်ခါတလေမှာအဲ့ဒါကြတော့ main ကလေးတွေကကြ surprise ပေါ့။တစ်ခါတလေပုံမှန်တိုင်းမဲ့ကြောင်းသွားနေတယ်ဆက်ဆိုပြီးတော့ရှူးရှူးတွေထွက်ကြသွားတယ်ဆိုပြီးစိတ်ထဲမှာထင်လိုက်တယ်အဲ့နဲ့အိမ်သာပြေးသွားတယ်ကြီးလိုက်တယ်မဟုတ်ဘူးရဲနေတယ်အဲဒါမျိုးလေးတွေပေါ့နော်အဲ့လို surprise လေးတွေကမျိုးသမီးတို့တော်တော်များများမှာဖြစ်တတ်တယ်ဒါမျိုးသမီးတို့ဆိုကလေးပေါ့နော်13နှစ်12နှစ်အဲ့ဒီအရွယ်မှာအဲ့လိုမျိုးလေးတွေနဲ့ကိုယ့်ရဲ့ယာတီကိုစတင်တာကတော့အများဆုံးဖြစ်လေဖြစ်တာရှိရင်အဲ့လိုမျိုးတော့ဆံမတို့တွေ့ရတယ်ပေါ့နော်ကျမမခင်ဗျအဲ့တော့ငါပြောတဲ့ထဲမှာပေါ့နော်တောင်းသွားတဲ့အချိန်မှာဒီလိုမျိုး surprise နေနေသူတို့လည်းမထင်မှတ်ထားပဲနဲ့တွေ့ရတဲ့ခါကျတော့မျိုးဟာကမျိုးသမီးပေါ့ကလေးလေးပေါ့နော်တယောက်ချင်းတယောက်သူတို့အသက်အရွယ်ရောတူနေပါမလားခင်ဗျာမမဘယ်လိုမျိုးခွာခြားမှုရှိပါလဲခင်ဗျာအသက်အရွယ်ရတော့မတူနိုင်ဘူးပေါ့ဒါပေမဲ့ရေဘူးကဖြင့်အခုကကျတော့ဒီမီနာခီပေါ့အပြိုပေါ်ရဝင်တဲ့အချိန်ကလေအရင်ခက်တဲ့စာနည်းနည်းလေးစောသွားတယ်အဲ့ဒီခါကျတော့မိဘတွေပေါ့နော်အမေပေါ့ညာသွားပြင်းတော့အမေတွေကကလေးတို့ awareness ထားပေးကြလာပြီဒီခေတ်ကာလမှာပေါ့နော်အဲ့တော့တွေ့လာတာအဲ့ဒီလိုမျိုးသူတို့ဒီ nipple buds လေးတွေပေါ့နော် breast bud လေးတွေပေါ်လာတယ်အဲ့လိုမျိုးတွေဖြစ်တဲ့အချိန်မှာဆိုလို့ရှိရင်အမေရတော့ညာသွားပြင်းဒီ sanitary pad လေးတွေပေါ့နော်အဲ့ဒါလေးတွေကိုကလေးတွေကိုအပြင်သွားရင်ထည့်ပေးတဲ့လေးကျင့်တော့အခုခေတ်နောက်ပိုင်းမှာတော့ဖြစ်လာကြပြီပေါ့နော်အဲ့လို surprise ဖြစ်တာကတော့တယောက်နဲ့တယောက်နဲ့ကမတူနိုင်ဘူးပေါ့နော်အဲ့လိုတော့ရှိပါရဲ့ဘဝမှာခုမှပြောတဲ့အထက်မှာပါတာပေါ့နော်။ဘာလဲဆိုတော့ဒီ body changes လေးဖြစ်တယ်။ဒါဟာအမျိုးသမီးတစ်ယောက်ကလေးလေးတစ်ယောက်အပြုတ်ဘုံဝင်လာတယ်ဆိုတော့အမျိုးသမီးတစ်ယောက်ပေါ့နော်။ကလေးလေးတစ်ယောက်ကသူအပြုတ်ဘုံဝင်တယ်ဆိုတာကိုခုနပြောတဲ့ယာတိလာလာပြီ။တခြားဘယ်အရာတွေကရောဟိုတတိပြုတ်လို့ရပါလဲခင်ဗျ။အာဟိုအပေါ့မင်းကလေးတစ်ယောက်ပေါ့နော်။မင်းကလေးတစ်ယောက်အပြုတ်ဘောစဝင်လာပြီဆိုလို့ရှင်သူ growth spurt ပေါ့။ growth spurt စတယ်။ထွားလာတယ်ပေါ့။သွားလာဆိုတာအဲ့ဒီအချိန်မှာဆိုလို့ရှိရင် main ကလေးနဲ့ယောက်ျားလေးကကွာခြားချက်ကယောက်ျားလေးရဲ့ growth spurt ကနောက်ကျတယ် main ကလေးကကြစောတယ်ဆိုတော့ခါကျ main ကလေးကရိုးတရတချို့ဆိုလို့ရှိရင်6တန်းလောက်တော့ကလေးပဲတူတူဆော့နေကြတယ်အခု9တန်းလာတဲ့ခါကျတော့ main ကလေးကထွားသွားပြီအဲ့လိုမျိုးဆိုလို့ရှိရင်ဒါက growth spurt ရဆရလာပြီပေါ့နော်အဲ့လိုမျိုးလေးကိုတည်တာလာတယ်နောက်ပြီးတဲ့အခါမှာဆိုလို့ရှိရင် figure ပေါ့နော် figure လေးတွေဆိုလို့ရှိရင်လည်းပဲအဲ့လေပြောင်းလဲလာတယ်ဒီ breast bud လေးတွေစပေါ်လာတယ်နောက်ပြီးတဲ့အခါမှာဆိုလို့ရှိရင်ပေါ့နော် pubic hair လေးတွေဒီလိုမျိုးပေါ့နော် hair grow လေးတွေစလာတယ်ပေါ့ဒီလိုဆိုလို့ရှိရင်တော့သူကဒါငါရာသီလာတော့မယ်ဒါငါအပြိုပေါ်ဝင်တော့မယ်ဆိုတာတော့စပြီးတော့အဲတိလာကြတယ်ပေါ့နော်အဲ့လိုမတိရက်ကလေးတွေဆိုလို့ရှိရင်လည်းမိခင်ကိုမေးတယ်ပေါ့မေးဒါရီတော့ဖြစ်လာပြီအဲ့ဒါဘာတွေလဲပေါ့အဲ့လိုမေးလေးရှိကြတယ်အဲ့လိုအမေနဲ့နှီးနွယ်မှုယဉ်နှီးမှုရှိရဲ့ဒီမင်းကလေးငယ်လေးတွေမှာဆိုလို့ရှိရင်တော့အပြိုပေါ်ဆလာတဲ့အကြောင်းကိုသူတို့ပို့ပြီးတော့တည်လွယ်ကြတယ်ခုနကလိုအဲ big surprise တွေပေါ့နော် big surprise တွေတိတ်မဖြစ်ကြအောင်ပေါ့နော်အဲ့လိုတော့ရှိပါတယ်ဟုတ်ကျေးဇူးပါမမအဲတချို့ပေါ့နော်ဒီအမျိုးသမီးတွေထဲမှာလည်းသူတို့အတွေးအလေရှိတာပေါ့ရာသီလာလဲဆိုတာမကောင်းတဲ့အတွေးအလေလေးဆင်းနေမကောင်းဘူးလို့ဟိုပေါ်ဒီပတ်ဝန်းကျင်မှာပြောနေတဲ့စကားသံလေးလေးသူတို့ကနှစုံနှစ်ပြားလေးကြားယူကြတာလေးရှိပါတယ်ခင်ဗျာအဲ့တော့ကွာတော့ဒီကျွန်တော်တို့မြန်မာလူမျိုးတွေဟာပေါ့နော်ဒီလူမျိုးရာသီသွေးနဲ့ပတ်သက်တာကိုပြောဖို့ဆိုတာကိုကို့အမေတော်ကောင်ကို့အမအတော်ကောင်ပြောဖို့ကအရန်ကိုရှစ်တယ်လေမမကြီးအဲ့ခါကျတော့ဒီလူမျိုးကို့အမအတော်ကောင်ကို့အမေလေးကိုပေါ့နော်ဒီလူမျိုးပြောဖို့ရှစ်နေတတ်တဲ့ဒီကျွန်တော်တို့ဒီ Facebook ရဲ့ဗီဒီယိုကြည့်နေတဲ့ညီမလေးလေးရှိမှာပါအဲ့တော့ဒီညီမလေးလေးနေမမအနေနဲ့ဒီညီမလေးလေးကိုရာသီလာတဲ့အကြောင်းနဲ့ပတ်သက်ပြီးတော့မမအနေနဲ့အကြံပြုပေးပါဦးခင်ဗျာအော်ရာသီဆိုတာအဲဒီခန္ဓာကိုယ်ရဲ့တဘာဝဖြစ်စဉ်ပေါ့ပုံမှန် metabolism ထဲမှာပုံမှန်တစ်ခုအနေနဲ့ပဲပါတယ်ဒါဟာမကောင်းတာလည်းမဟုတ်ဘူးသွေးပုပ်လည်းမဟုတ်ဘူးခန္ဓာကိုယ်ရဲ့ပုံမှန်မျိုးသမီးတယောက်ရဲ့ reproductive life ကိုစတင်မှုအတွက်ဒ
အစပြိုးခြင်းတစ်ခုပဲဖြစ်ပါတယ်အဲ့ဒါကြောင့်မို့ရှက်စရာလည်းမဟုတ်ဘူးအားငယ်စရာလည်းမဟုတ်ဘူးစိတ်တက်ကြစရာလည်းမဟုတ်ပါဘူးမိခင်သို့မဟုတ်ရင်ကိုယ့်ရဲ့တငယ်ချင်းယင်းနည်းရဲ့ဖွင့်ပြောလို့ရတဲ့တငယ်ချင်းသို့မဟုတ်လို့ရှင်ကိုယ့်အမပေါ့နော်ကိုတော်ပြောပြပါတိုင်းမင်မှာကိုယ့်ရဲ့အတွေ့အကြုံရှိတဲ့ကိုယ်မှာကိုယ့်ရဲ့ကြီးတဲ့သူတွေကိုတိုင်းမင်မှာဘယ်လိုမျိုးအကြံဉာဏ်တွေယူသင့်တယ်ဘာတွေကကောင်းတယ်ဘာတွေလုပ်ရမယ်ဆိုတာကိုတိုင်းမင်သင်ပါတယ်လို့ညီမလေးတွေကိုဆရာမကတိုက်တွန်းပါတယ်ဟုတ်ကဲ့မှကျေးဇူးပါဘုံမမပြောတဲ့ထက်မှပေါ့တော့အထူးကိုပေါ့ဒီမှတ်သားဖို့ကောင်းတာဟာဒါဒီမြို့သမီးတယောက်ပေါ့ဒီကလေးလေးတယောက်သူကဘာလဲဆိုတော့ဒီပထမဆုံးတော့သူ့ရဲ့ဘဝမှာရာသီလာတာဖြစ်တဲ့အတွက်ကြောင့်သူဒီ psychology safety သူအရန်လိုအပ်တယ်အဲ့တော့ဒါလေးတယောက်နဲ့တယောက်ပို့မီကိုတိုင်ပင်ရမယ်ဆွေးနွေးရမယ်အထူးအားဖြင့်ဒီရာသီလာတယ်ဆိုတာကသွေးပုတ်လေးစင်တာမဟုတ်ဘူးဆိုတာကမမပြောပြတဲ့အတွက်တော်တော်ကြီးကိုကျွန်တော်တို့ဒီမှတ်သားရပါတယ်ဘုံမပြောတဲ့ထက်မှတခုကျွန်တော်သိလိုက်ရတာကတော့ဒီရာသီလာတယ်ဆိုတာဟာreproductive life ကိုစမယ်ဆိုတော့ကျွန်တော်တခုကြားဖို့ပါတယ်မမ menstruation is the cry of uterus ပေါ့ဒီ menstruation ရာသီလာတယ်ဆိုတာဟာအိမ်ကနေပြီးတော့ငိုလိုက်တယ်ဆိုတော့စကားပေါ်လေးလည်းကျွန်တော်တခုကြားဖို့ပါတယ်ခင်ဗျအဲ့ဒါနဲ့ပတ်သက်ပြီးတော့ရောဒီအခုဒီ Facebook ဒီ video ကိုကြည့်နေတဲ့ညီမလေးတွေကိုရောဒီ reproductive age နဲ့ပတ်သက်ပြီးတော့အထူးသတိပြုရမယ့်ဟာဒီကိုကျွန်တော်တို့ကိုလမ်းညွှန်ပေးပါဦးခင်ဗျဟုတ်ရာသီလာခြင်းဆိုတာတဲ့ဒီစကားပေါ်လေးရှိတယ်ပေါ့နော်ဒီတအိမ်ရဲ့ crime ညည်ရည်တွေဖြစ်တယ်ပေါ့အဲအဲ့ဒါကိုပြောမယ်ဆိုလို့ရှင်တော့အမှန်တော့အဲ့ဒါက smiling crime မှာ sad crime မဟုတ်ပါဘူးလို့ဆရာမကပြောလို့ပါတယ်ဒီစတင်ပါလေမမခင်ဗျာโอเคဒီနေ့ပေါ့เนาะကျွန်တော်တို့ရဲ့ဒီမမအနေအမေးဖြေခံတဲ့ကိုကြည့်နေတဲ့ညီမလေးတွေကလည်းကျွန်တော်တို့ရဲ့ဗီဒီယိုကြည့်ပြီးတော့ဟိုညီမလေးတို့ရဲ့ဘဝမှာပထမဆုံးတော့ယာတီလာခဲ့မယ်ဆိုပြီးဒါကိုအကြောက်နေဖို့ဒါဒီယာတီလာတယ်ဆိုတာဟာသွေးပုပ်လေးမဟုတ်ဘူးဒီဒီခန္ဓာကိုယ်အတွက်ကောင်းတဲ့ဒီ physiological process ဇီဝကံမဖြစ်စဖြစ်တယ်နောက်တစ်ခုကအနေနဲ့ပေါ့တိုင်ပင်ဆွေးနွေးရမယ်ရှစ်စရာမဟုတ်ဘူးမိမိအတွက်ဒီဟာဒီအပြူပေါ်ဝင်တဲ့စပြီးတော့စတဲ့ခြိလန်းတဲ့ခြိလန်းဖြစ်တယ်ကောင်းတဲ့လက္ခဏာတွေဖြစ်တာကိုကျွန်တော်တို့အနေနဲ့လေ့လာသိရှိရပါတယ်ခင်ဗျဟုတ်ကဲ့မမခင်ဗျကုလူမျိုးကျွန်တော်တို့ရဲ့ဒီ family facebook page ကိုကြည့်ရှုအပ်နေတဲ့ Eposoft facebook family အကုန်လုံးကိုလေဒီရာသီသွေးနဲ့ပတ်သက်ပြီးဆဲမရေမှုကြတာတွေကိုပြောကြားပေးတဲ့မမကိုလေ Eposoft ကနေပြီးတော့ကျေးဇူးတူတည်ရှိပါတယ်ခင်ဗျဟုတ်ကဲ့ဆရာမကလည်းဒီ family lady ကိုကျေးဇူးအများကြီးတင်ပါတယ်Zifam, caring for well-being.